င်းဘတ်သစ်နာမည်ကိုကြားဘူးလို့ပဲကွာဟမ်ဘတ်သစ်ဆိုရယ်ဟောဒီတမျိုးလုံးကဖိဖိတောင်ကြောက်ကြတယ်ကြိုက်တတ်တဲ့ခွေးကိုဝေးဝေးကရှောင်သွားကြတာပူပြီးအန်နေကင်းမယ်လို့ထင်ရှားလို့နေမှာပေါ့ကျုပ်ကတော့လေအဲ့ခွေးစိုးပြင်းနှို့ပြီးတော့ဆုံးမခြင်းနဲ့ပေါ့ဘာတဘောလဲကိုတင်ကျော်ဘာတဘောလဲဆိုတော့ဟောရီကခင်မမအော်လေကိုတင်ကျော်စင်မမထားခြင်းလို့ပါခင်မမဘလောက်အစိတ်ပြင်းလဲဆိုတော့ရှင်စုံစမ်းကြည့်လိုက်အောင်ဘာကောင်ပဲဖြစ်ဖြစ်တော့ခက်ကိုကြော်တက်လို့ရတော့ပေါ်ဆက်မယ် Go and do the deal အကူရာချော့ကျမမမကားလို့လင်းမောင်ပဲဖြစ်ဖြစ်အေးဘာစီရဲ့စီးပွားရေးလမ်းကြောင်းမှာလာပြီးကျွန့်ခံမယ်ဆိုတော့အဲ့ဒီကျွန့်ဘဖိုးနဲ့တူပြီးကမ္ဘာမီမုန်နဲ့တခါတည်းပြီးထုတ်လိုက်ပြီရတဲ့ကိုမမောင်ကိုညီမလေးမမပိုင်ဆိုင်ရဘူးဆိုရင်တခြားဘတူးမှမပိုင်ဆိုင်စရာဘူးခင်မမခမရကျုပ်ကိစ္စရောဝင်ဆက်ဖက်ပိုင်ကမရှိဘူးဘလို့ပြောလိုက်တာလဲကိုမမောင်ရဲ့ကိုမမောင်ပေါ်မှာထားတဲ့ခင်မမရဲ့စိတ်တွေတကယ်ပဲနားမလည်တာလားစပယ်ပါလေလို့ဖြူဖြူဖွဲတူအသွင်းရင်ချင်းလာတဲ့ချစ်တဲ့သူပပဝင်းနဲ့နမီလေးနဲ့ချစ်စရာဖွဲတူဟာပြင်တွင်ရဲ့大精灵爱你人生没没巧你也忙也不啊你父母落他比那如你要落也不愿意去的江茂茂也高马里去你妈独立有的杂干漏笔江茂茂这干来要没戏啊不看你要落不杂干你地刚干刚落我落来干你落到了吧刮落落这边没有呢我到到都没家里了吧拉落将来都得不地不会呢就送下边Jump on my fighting.